ချိုးသားမှုရဲ့ရလက်ကိုစက္ကန့်မှာ16နှစ် rap တွေစာရေးတဲ့ရွယ်တချင်းတစ်ပုတ်ဖြစ်ယုံကလွယ်ကျန်တာငါမတွေးခဲ့ rhyme ဘုတ်ဒီပေါ်ချရေးတယ်ကျောင်းသင်ခန်းစာငါမေ့ခဲ့အောင်မြင်မှုဆိုတာဘာလေးလဲဟာမတီးဘူးလားမမေးနဲ့ပထမဆုံးသွင်းခဲ့တဲ့တချင်းငယ်ချင်းတွေကိုပြတယ်အေးသားကြီးနားထောင်ကြည့်မယ်လေမင်းခွေကိုထားခဲ့ Facebook ပေါ်မှာတင်ထားတယ်လင့်နေဘလို့များလဲနောက်ပိုင်းဝါသနာတူတွေနဲ့ချိတ်ဆက်မိပြီးတချင်းတွေဆိုကြတယ်လမ်းပြပေးမဲ့သူမရှိအတိတွေခေါင်းပါခဲ့ online ပေါ်က knowledge ရှာ online ပေါ်က beat တွေတောင်းရတယ်ချူတီရှိရင်ကြောင်းမသွားခဲ့ထမင်းကခံပြီးသချင်းသွင်းတယ်သချင်းရေးမယ်ခြံတိုင်းလဲ Ruby မရှိရင်ခေါင်းစားတယ်တဖြည်းဖြည်းအတက်ကောင်းတွေပဲတက်လာတယ်အပေါင်းအသင်းလဲမက်လာတယ်စာမွေးပဲ recipe ပြဿနာပဲပုံတော့ထဲမှာစွန့်နေတာနေလဲ rap ညာလဲ rap ဒါနဲ့ပဲချိန်ကုန်ပြီးတက်ကြီးလာခဲ့တယ်တရက်မှလဲငါမေးမရှာ And around show မလဲငါနဲ့မပါသေးစတဲ့နေတဲ့ချိန်တွေမှာငါလဲရစ်တချရေး studio မှာကျူတီပေးတော့မကူညီခြင်းမလူချင်းသိလဲတော့ solo ရင်းနေတချို့တဲ့ချင်းတွေရရင်ကြိုင်ဆိုင်များတဲ့လောကတဲ့ဖိနေချင်းသူပေါ်ပါတယ်ခုံနေတွေ့တရှိတာနဲ့နေရပို့ပြီးရကြတယ်မန်နဲ့ပြောလို့မမောပါတယ်ခံနေရတဲ့ဒုက္ခပဲ rap game ထဲမှာကျင်လဲရင်တဲ့အချိန်တန်ရင်တော့လဲကြမယ်ဆံမရှိအချက်တွေရိုက်နေတဲ့အချိန်ဆိုတငယ်ချင်းရဲ့ studio မှာ rap တွေလိုက်ရေးညနေငယ်နဲ့ record လုပ်နေချိန်ဆရာကြီးထန်တဲ့လက်တွေပါရေးကြည့်နေတဲ့ hater တွေအားလုံး happy night day ပြောချင်တာသူတစ်ပါးပေါ်မှာမောက်မှာပါနဲ့စူးစမ်းမှုရက်တက်မသွားရင်တနေ့ကျအလဲဆိုတာရောက်လာမှာပဲစောင့်ကြည့်နေရှိမှန်းချက်တွေပေါင်းစီးပေးမဲ့ပန်းနိုင်ကိုမရောက်ရှိတဲ့ရွေးခံယူချက်မပြောင်းတင်းနေတဲ့တီတွေကိုအုံနောက်ထက်ဖြန့်ချက်ပြီးတွေ့အိမ်ထဲမှာဆူနေလို့လမ်းထွက်ပြီးရေးခဲ့တဲ့ rap skill တွေစတဲ့မိနေကိုငါမျောလင်းနေရင်သချင်းတွေသွင်းချင်းတွေရေးပေါ်ပင်ကန်ပြီးတော့စာသားထုံမယ်များမြင်ဘာမှမဟုတ်လေငါအတွက်ရေးကြီးဆုံးဒါငါအလုပ်ပဲဟုတ်တယ် show me ရဲ့ set show နေလဲပဲခေါင်းကမငုံပဲနေတဲ့တိုင်းကြိုးစိုးလိုက်ပါပြုံးနေကိုဟာအော်ကိုဟိုစိုးဆုံးနေကြိုးတို့ရမှန်ထည့်ပြီးခဲ့တဲ့အားအင်းနဲ့စူးစမ်းပြီးရှောင်းတနစ်လန်ပကံပဲရွေးတက်ပြီးတချို့နဲ့ဟောင်းခဲ့ပြီကွယ်ငါ rap ချင်များနဲ့ကောင်းခဲ့နေစေဒါမှရေရအိမ်မက်လာတေချာတိမ်နဲ့ရှာအိမ်စားတွေထက်ကအချိန်ကြာဖြစ်ထွက်မရတန်းစင်များကခါတဲ့နေလေဟိုလက်ကုပ်ချက်ကအားတက်စေတယ်ငါကာယနဲ့ထက်ရှာဆရာတဲ့နဲ့တက်တာရှာချင်နေ rap ကပါမကန်နဲ့ထွက်လာအသက်16နှစ်ရောက်ပြီးတချင်းလို့ရင်အလေးလိုက်နေစေဒါကိုအမေမကြိုက်ပေမဲ့အမေစိတ်မပူပါနဲ့စေတမလည်းမဖြစ်စေရအသွေးသားတဲ့နစ်နေတာ hip hop ရေးသားစေနှစ်တည်ကြတဲ့ထိတက်ဆက်သွားမယ်